విరామిన్ విలేగో లూజీటం మెమ్మోదు యామామిందాలినే మిషినై చిత్యైమ్వేమా మేతిరాగో స్వేలమిరేతేజనేలుయా మేతిరాగో సోషోద్వాలునలునామ్యాలంచ్వా అచిశ్యోందమా దాతాగిరి ఆ
ူညံပွက်တဲ့ကွဲကြပြဲကြစော်ကုန်ညရဲ့ရက်ွက်တဲ့ကအိမ်တော်ရှင်ရံပွဲလင်မယားတယောက်ချာမှာတရားချတတ်တယ်ခမားကတော့ပွက်စုပြာပါပဲဒါဆက်ကြီးလက်အံကုန်ဖွင့်တဲ့လက်ပွဲများများနှုံလင်ထားတဲ့ရက်ွက်တဲ့ကမင်္ဂလာဆောင်ပါလေสาสุบามี
ွေနိုင်မအန်နိုင်မီမျက်နှာတော်မောကပူခြင်းသည်မရေရာလာတော်ဘဝမို့အားငယ်သည်စင်ရဲ့တွင်နဲ့ဆွဲလို့မခေါ်ရဲ့ပြီမန်ရာကိုတစ္ဆာဆိုပါမည်
Yeah.
sing ya da le lu ne pu bu ma na ma tong sin jai ne tu lu re a kong long yauk kha la sa taw pi de kha aing go pyan te ja do ma shi me shi me lu nyu su bo phit la ကြည့်နိုင်ပါလေလူပေါင်းလဲကြမှာကြုံဆုံး
ုံးပြလို့နှုတ်ဆက်ပြီးရင်လက်ကပြန်ပါတိမိလို့ໃຈသွားရင်ွယ်တာ